ယောဂီများနမောတတ္တသုံးချိန်ရွတ်ဆိုပြီးညာဖြတ်ဖျားရှိခိုးကြရအောင်နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တယသေမျက်နှာမြတ်တတ္တဘယာကင်းပါစေကိုယ်စိတ်နှဝချမ်းသာရလူတပြည့်ပါစေအကောင်းကိုလည်းအာယုန်တွင်မြင်နိုင်ကြပါစေသံပင်အစာကောထာတာရှုကြဆုံးအညီဆက်ဆုပ်ယုံပွဲဤကိုယ်ဝဲမတွေ့သင်တော့ပြီငါနဲ့ရွယ်တူငါအောက်လူကြည်သူသေးကြများလာပြီထိုသူတို့နဲ့ငါတို့လည်းမလွဲသေးရမည်ခဏမစဲအိုစမြဲတို့လည်းသေးပဲနီးခဲ့ပြီမြတ်စွာဘုရားဘုရားတပည့်တော်တို့ဤဥခေါင်းထက်၌ကျောင်းတော်မှာဖြင့်တည်သုံးတော်မူပါအရှင်ဘုရားအနန္တအနန္တ၅ပါးတို့နှင့်တကွအရိယာသူတော်ကောင်းတို့၏အပေါ်၌ဘုရားတပည့်တော်တို့သည်ကာယကံမှုဝစီကံမှုမနောကံမှုကျူးလွန်မိခဲ့သောထိုအပြစ်တို့ကိုခွင့်လွှတ်တော်မူပါအရှင်ဘုရားဘုရားတပည့်တော်တို့၏အပေါ်၌ကာယကံမှုဝစီကံမှုမနောကံမှုကျူးလွန်မိခဲ့သောထိုအပြစ်တို့ကိုဘုရားတပည့်တော်တို့ကခွင့်လွှတ်ပါသည်အရှင်ဘုရားမြတ်စွာဘုရားဘုရားတပည့်တော်တို့သည်ယခုတရားအထုတ်ဆဲအခါ၌နိဗ္ဗာန်ကိုရည်မှန်း၍ခန္ဓာ၅ပါးယုံနာတရားကိုမြတ်စွာဘုရားနှင့်တကွဆရာသခင်အရှင်သူမြတ်တော်အားဆွန့်လှူထားပါ၏အရှင်ဘုရားခန္ဓာ၅ပါးယုံနာတရားသုဒ္ဓရသောအကြောင်းကြောင့်အရှင်ဘုရားတို့သိတော်မူအပ်သောတရားထုတရားမြတ်ကိုရှင်မြင့်ပေးသနာတော်မူပါအရှင်ဘုရားဘုရား၏အလိုတော်ကြဘုရား၏အလိုတော်ကြသံဃာတော်၏အလိုတော်ကြယခုအချိန်အခါမှစ၍ကျင့်ကြံကြိုးကိုပွားများအထောက်ပါမည်ရှင်ဘုရားမိမိရဲ့ခန္ဓာအတွင်းနဲ့မြတ်စွာဘုရားဟောတော်မူတဲ့မဟာတတိပဋ္ဌာနသုတ်ပါဠိတော်မှာလာရှိတဲ့အာနာပါနအပိုင်းဓာတုမနတိကာရအပိုင်းခန္ဓာအပိုင်းဆိုတော့သူအပိုင်းတွေထဲကနေထုတ်နှုတ်ပြီးတော့မှမိမိတို့ရဲ့ခန္ဓာအတွင်းမှာရှိတဲ့တရားဓမ္မတွေကိုပြောပြီးတော့ဒီမှာဖြစ်ပါတယ်ယောဂီအနေနဲ့မိမိတို့ဉာဏ်ဖြင့်မမြင်မြင်အောင်ကြည်ကြအထုတ်ကြဖို့ပဲဖြစ်ပါတယ်အဲယောဂီများတရားအထုတ်တော့မယ်ဆိုတဲ့အခါကျတော့ထိုင်ရပါမယ်ထိုင်တဲ့အခါမှာမိမိတို့ထိုင်တတ်တယ်လို့ထိုင်ပါ
Tainda Sura, Mimido Jashi, Taining Lome, and the Tamu, Taimbo, Sulubare. Tinyamanes of Pia Leve, Panlinga, Abu Zedua, Timbling, Quibiro Taima, Meshiba. Samu Drayogian, Timbling, Quibiro Taima, Chidago, Chebiro, Tain, Tabiro, Tiny Mare. A new Yogian in Timbling, Quibiro, let Tiny, a Jabalin Core, Maimatain, Junjun, let Tiny Mare. Hello, time Midama. The Yama time he got Yogi say Ayoniha, a Pimbao, learn Tabiga, Jidwanita Pare. A Baitama, Jidwanita Yogi do say Yogi do Ioni will think say Birama. Mimido tiny at Tema or Chataleba. Mimido say, Mimido Ayaha Tema or Mashibaze. Babet Temba, Nabet Temba, a cool Kamashizene, Kolo Kulu Mochizene, a cool Kashilusin, Pimbiro Tanjava. Mimido Kawamya Tene Lucian, Sholiba. Hello, Taina, Ea book, the cook be dwara. Taina Boma Chara, Mimido, say Ayonu, the dinner got saying, Biro, Mimido, Lepot in Haliba, Mimido, Leha, Pebe Lego, Pebe Pamoma, Mabiro at Tata, Samiro at Tata, Nyabe Lego, Nyabe Pamoma, Mabiro at Tata, Samiro at Tata. Temlin Quinera Boma, Pelega Anya Lega Tabido Tata, Nidu Nyadu Taba. Let me few work is at the cool beat up. Let Makata Mimido say I am Trina Katain Biro, Cabo Ten Haliba. Mimido Kajigo, Pebelam sounds in it, Nyabelam sounds in it. Georgie, some middle lemonade, she will pay you what middle lemonade. Joe sign, Joe Town, pay one, pay on Lame. Araja Uzum, Kayam, Panitaya, Nasopia, may see that day. Chow, Chomama Tava, Dima. Let the little kindly people get at the cool Peter. Kama Katara, Mimido, say Ayon, the dinner Katain, Biro, Mimido, Ukamo ten labor, Mimido, Ukamo lever, Pebelem sounds in it, Yabelem sounds in it, a thing more town middle lemonade in it, a thing more middle lemonade in it, a lot of the sexually, Chow Taliban. Hello, come on it, you will get at the coop. Deep and up, Mimido, Ukamo Mankata, Mimido, say Ayon, the dinner got thing be up. Nessie was Chataliba. Nessie Mayava man. My dear Kama. She mad the cuckoo mean be on the arm. Point be on them, make dinner. Point on them, make tanner. The Mounty Mermapi on a tin may be on a tan. I dare come at a load of my tail of my tava. As Lumiasin a few gets a big and not to Messi for my carta and Mimi to say Ayongo Nadiwa Chaliba. Mimi to say her Nadiwa Mashibazi. Nadiwa Mabari Sidle Yogi Tika Tava, Ayungu Nadiwa Charava. Cut the ball when the ball, twirly, look, Yokaya. Cut the ball when the ball is Tinsha Sineva. Tinsha Sineva, cut the ball when the ball was Ayungu Tina Mimika Tava.
Katabi, Twati, Wendy, Twati, Wendy, Twatain, Wendy, Twatain, Wendy, 3 and 3 view. Twat the bow in the body, Togo, Dema, American Cineva. American Cineva. The change she then tried to go in the body as Cineva. She been Chinyano Leve, Yogi and Tidala. The Dimatai in the people. Tried to go in the body of my Cineva. Chinyano let the Dimatai and Yogi in the people. Era Tene Shaka Ama Achini, tried to go in the body of my. I am the Dina Meme Cataliba, the Digo Meme Cataliba. Twenty when dainty, 20 when dainty on the Digo Meme Catava. Hey, tread the wall when the wall go up. Pali Sabilu, Anna Banalo Covare. Hey, Anna Banalo Corre, tread the wall when the wall go ma. Tati Meme Catara would up the deep town, so that Anna Bana the deep town, so that how pure up people. Hello, Job. See that they have on my yogi, the deep town, be up. Here, I say, be on Yanemi on Jiba. See that they are Tiaram who, see that they are with Tiara. See that Dan and Matilo. She did the Yago, she the Matija, the Bajon, the Machilo. Viria Machilo, Kenya Machilo. As I don't the detail, Viria say, we don't Yanem on Jiva. Tatain Tivazi, Wende Tivazi, Tahachi come up. They are at the Pugu, Tachi come to So Pialeve, Primukan the day, Upatopetwa, Madri Pesanado Palidoma, Horomuva. Primukan, Pele, when the Anna Banalu correct, Kamata, I want to shishu, the day Mimi at the Digo, Upatopetwa, Katavi, Piahora and Lekaiba. Anna Banatoli, when Ebomatudi, Mimi Katava, Piale. Members of Yakurona Horomubare Pama Matwin, Pama Machan, Twatain went in on the Josaba Atuba a Sabatama Atu de Bugo yet a chicken Brigaha, the Anabana Tatuo in the Boba Chiba. Twatain the when lady Murtiti and Jambi Josaba Atuba. Mimi ayung Janwen Dwayin, the bee left Dwayin, Jamiro Josava, Jamiro Atuba, the Habriga, Chikam Chibar. Maybe a low chip, a chikam Makai, Yendabare, a chika Yijiwar. As I am starting Atu de Puguma, Twatain Wenday. Mativana, Matapazina, Mativana, Moembazina, Tava Joseph. I 20 when it at the Vogura, Palilu Pri Kamalu Kovare. I tried to go in the Vogu, my iron on the detail with the Sabira Yampian Sound Tainagura, Pilalo Kovare. That's of your hotel, Pila Big Castle at Jim Chiba. Baba Shiva, the Kabudi, something I let the lava. To tip the wall when the wall upon my iron in me off. The Kamata iron upon my iron in me on something I let the lava. The Kabudi, something I got that I platan. The Kamata iron my name below. Something I got the deep yatamar, the deep Yajiva, the deep machine, Pelumani on Tenomiap.
တတိထားပါတတိပဋ္ဌာန်ဆိုတဲ့အတိုင်းတတိဟာအရေးကြီးပါတယ်တတိပဋ္ဌာနာဖြစ်ပါတယ်အဲဒါကြောင့်ရှိရသားနဲ့မသိကြတာရှိရသားနဲ့မမြင်ကြတာဒီဘာကြောင့်လဲတတိမမူရင်ဂုဏ်မမြင်ဘူးအလုံးကြားဘူးကြအဲဒါယောဂီကဘာမှမတွေးနဲ့ဘာမှမချမ်းနဲ့ထွက်တိုင်းဒီဝင်တိုင်းဒီထွက်တိုင်းဒီဝင်တိုင်းဒီဒီထွက်ဒီဝင်ဒီကိုပဲကြိုးစားပြီးတော့အထုပ်ပါထွက်တိုင်းဝင်တိုင်းယောဂီသိနိုင်ပြီအာယုန်ဒီမှာတခြားမရောက်တော့ဘူးမရောက်အောင်ယောဂီထိုင်းနိုင်ပြီဆိုလို့ရှိရင်ယောဂီကသီလနဲ့ပြည့်စုံလာပြီမပြည့်စုံသေးရင်ပြည့်စုံအောင်ကြိုးစားရမှာအထုခါသာယောဂီများမှာပြန်လည်တတ်ပါတယ်အာယုန်လေးပြန်လည်တတ်ပါတယ်အာယုန်လေးထွက်သွားတတ်ပါတယ်ပြေးသွားတတ်ပါတယ်ပြန်ပြီးတော့ထိုင်ရတယ်တတိနေတယ်တတိနေတော့မသိဘူးသဘောဝင်သဘောကတော့ရှိနေတယ်တတိဘာကြောင့်နေလဲဝိရိယနေလို့အစိတ်ပေးပါအထုပေးပါဝိရိယစိတ်ပေးပါတတိကိုမြဲမြဲကတ်ထားပါမျက်စိဘောကညံတက်ပြီးတော့မမြင်မြင်အောင်ကြည့်ပါသဘောဝင်သဘောလေးတွေအမှန်ရှိနေပါတယ်ကမ္မထာအမျိုးမျိုးရှိရတယ်ဒီအာနာပါနကမ္မထာအလွန်လွယ်ကူပါတယ်ထင်ရှားရှိနေတဲ့သဘောလေးကိုထင်ရှားမိအောင်ကြည့်ရတယ်ဆိုတော့အလွန်လွယ်ကူပါတယ်ပထဝီကသိန်းစရှိတဲ့ကမ္မထာနေကြတော့ကသိန်းဝန်းကိုရှားရတယ်ပြရတယ်ပြင်ရတယ်အာနာပါနအထုတဲ့ပုဂ္ဂိုလ်မှာအစဉ်သင်ရှိပြီးသားသိအောင်သာကြိုးစားဖို့လိုပါတယ်အဲဒီလိုထက်သဘောဝင်သဘောကိုပရိကံသူပရိကံပေါ်မှာအာယုန်ငြိမ်ပြီးတော့တည်တည်လာတာကတော့သမာဓိပရိကံမသမာဓိမဖြစ်သေးရင်ဒါပဲဖြစ်အောင်ကြိုးစားမှာဖြစ်ပါထွက်တည်ဝင်တည်ထွက်တည်ဝင်တည်ထွက်တိုင်းဝင်တိုင်းတည်အောင်သာယောဂီကြိုးစားပါအဲဒီလိုထွက်တိုင်းဝင်တိုင်းတည်နိုင်ပြီဆိုလို့ရှိရင်ပရိကမ္မသမာဓိအခြေခံပြီးတော့ပရိကမ္မသမာဓိရင့်တန်လာတော့ဥပဇာရသမာဓိအတူတူပါပဲအနုအရင်ပဲကွဲပါတယ်ဆရာသမားအမင်းရှိတယ်တော့မစားပေအနေနဲ့ကတော့ပရိကမ္မသမာဓိရဲ့အနုအရင်ပါပဲထူသားပါထွက်နေတယ်ဝင်နေတယ်ထွက်နေတယ်ဝင်နေတယ်ထွက်သဘောဝင်သဘောလေးအမှန်ရှိနေပါတယ်အဲဒီပရိကမ္မသမာဓိအခြေခံပြီးတော့ကျင့်တန်လာလို့နာတိဝရဲ့အဝဝိနာမှာလည်းငြိမ်ပြီးတော့အာယုန်ငြိမ်ပြီးတော့တည်တည်နေသမာဓိဥပဇာသမာဓိလို့လည်းခေါ်ပါတယ်နောက်တစ်ဆင့်ထိုးထင်းတက်လာတဲ့အခါကျတော့နာတိဝရဲ့အရင်မှာခက်ပြီးဝင်ပြီးကနေပြီးတော့ဝင်လို့ထိတယ်ထွက်လို့ထိတယ်ဝင်လို့ထိတယ်ထွက်လို့ထိတယ်ဝင်ထိထွက်ထိဝင်ထိထွက်ထိထိနေတဲ့သဘောလေးရှိပါတယ်ယောဂီအဲ့ဒီထိနေတဲ့သဘောလေးမှာပြောင်းပြီးတော့တတိကထပါဝင်တဲ့အခါမှလည်းထိနေတယ်ထွက်တဲ့အခါမှလည်းထိနေတယ်ထိတိုင်းတိအောင်ယောဂီတတိကိုမြဲမြဲကတ်ထားအဲ့ဒါလူချင်းတမာရီအလုံးကဒါလူချင်းပဲဘာမှတွေးနေကြမလို့ဘာမှကြားနေကြလည်းမလို့တိအောင်လားတတိကိုမြဲမြဲကတ်ထားမှာဖြစ်ပါ
အဲ့လိုထိတာနဲ့ပစ္စုပန်ပေါ်လာတဲ့ထိသဘောလေးပေါ်မှာထိတိုင်းဝင်ထိတိုင်းတိဝင်လို့ထိတိုင်းတိထွက်လို့ထိတိုင်းတိအဲ့လိုထိတိုင်းတိအောင်လာလဲယောဂီတတိကပြီးတော့ကြိုးစားရင်ဖြစ်ပါတယ်ဘာမှတွေးမနေပါနဲ့အဲ့လိုထိချိနေတဲ့သဘောဟာအမှန်ရှိတော့တမ္မာတိတိတာကသမာဓိလို့အစရဝါဒပြောပါတယ်နောက်တစ်ခုအဲ့လိုထိတာနဲ့တိတာနဲ့ပဲတခါတခြားအာယုံဘယ်မှမရောက်တော့ဘူးဘယ်မှမပြန်လည်တော့ဘူးဝင်လို့ထိတယ်တိထွက်လို့ထိတယ်တိထိသဘောတစ်ခုတည်းအပေါ်မှာပဲယောဂီအာယုံနဲ့ငြိမ်ပြီးတော့တိနေမယ်ဆိုလို့ရှိရင်အဲ့ဒါကိုတော့ဧကဂတသမာဓိနဲ့ဧကဂတသမာဓိကိုတော့အနုအရင်အချင်းခွဲပါတယ်ဟုတ်လားဧကဂတသမာဓိဆိုတာစာပေလိုပြောတော့စာပေမှာတော့သမာဓိ၃မျိုးဆိုပြီးတော့ဟောတာရှိပါတယ်ပရိကမ္မသမာဓိရဲ့ဥပဇာရသမာဓိရဲ့အပ္ပနာသမာဓိရဲ့ဒီလိုရှိပါတယ်ဥပဇာရသမာဓိဆိုတာကအပ္ပနာရဲ့အနိအပဖြစ်လို့ဥပဇာရသမာဓိအင်းရဲ့အနိအပကိုအင်းဥပဇာခေါ်သလိုအပ္ပနာသမာဓိရဲ့အနိအပကိုလည်းဥပဇာရသမာဓိလို့ခေါ်ပါတယ်အဲဒါယောဂီမှာထိတဲ့တခုတည်းအပေါ်မှာအာယုံလေးငြိမ်ပြီးတော့တိလိုက်ရင်ယောဂီဟာစာလို့ပြောမယ်ဆိုရင်တော့ဥပဇာရသမာဓိဧကဂတဥပဇာသမာဓိဆိုတာဧကဂတစေတသိက်ကိုပြောပါနဲ့ဧကဂတစေတသိက်ဆိုတာတခုတည်းသောအာယုံပေါ်မှာတိတာကိုခေါ်ပါတယ်ဧကဂတသမာဓိဒီနေ့ဥပဇာသမာဓိကကျော်သွားရင်အပ္ပနာသမာဓိဖြစ်မယ်အပ္ပနာသမာဓိဖြစ်ရင်ဇံတို့အဘိညာဉ်တို့ဖြစ်သွားမယ်အဲဒါကြောင့်ဒီအာနာပါနဟာအာနာပါနတတိသမထကမ္မထာနဲ့မှလည်းပါပါတယ်ယခုလိုအာနာပါနတတိပဋ္ဌာန်အနေအချင်းဝိပဿနာဖြစ်အောင်လည်းရှုပွားလို့ရပါတယ်။အဲတော့ယောဂီအနေနဲ့ဝိပဿနာတရားအလိုအထုတ်ခြင်းတဲ့ပုဂ္ဂိုလ်တွေဖြစ်တော့ဒီဧကဂတသမာဓိဥပဇာသမာဓိလောက်တင်ပဲရပ်ပြီးတော့မှရှေ့ကိုကျော်လွန်သွားပါနဲ့ကျော်လွန်သွားရင်အပ္ပနာသမာဓိဖြစ်မယ်ဇံဖြစ်မယ်အဘိညာဉ်ဖြစ်မယ်ဟုတ်သမထလမ်းဆုံးသွားလိမ့်မယ်သမထလမ်းပဲရောက်သွားလိမ့်မယ်အဲဒါကြောင့်ဝိပဿနာအထုတ်ခြင်းနဲ့ယောဂီပုဂ္ဂိုလ်တွေမှာဒီကနေပြီးတော့လမ်းခွဲရမှာဖြစ်ပါတယ်ဒီကနေပြီးတော့လမ်းခွဲရမှာဖြစ်ပါတယ်သမာဓိကအင်မတန်အရေးကြီးပါတယ်ယခုအစဉ်ပြောခဲ့ပေမဲ့လို့အသက်ဖြစ်တဲ့ယောဂီတွေမှာဒီအတိုင်းဖြစ်ခြင်းမှလည်းဖြစ်အောင်မဖြစ်သေးရင်ပရိကမ္မသမာဓိကနေပြီးတော့ပဲယောဂီသမာဓိအစဉ်ကိုကြိုးစားမှဖြစ်ပါတယ်မြတ်စွာဘုရားကထိုပါဠိတော်မှာဘယ်လိုမိန့်ကြားတော်မူတယ်လဲဆိုရင်သမာဓိဘိက္ခွေဘာဝိထသမာဟိတောယထာဘူတံပဇာနာတိပတ္တိဘိက္ခွေจิตတာတို့ဘိက္ခွေจิตတာจิตသမီးများတို့သမာဓိတရားကိုဘာဝိထသင်တို့ပွားစေကြသမာဓိအရေးကြီးတယ်သမာဓိကိုပွားစေပါဆိုတာတခြားပြောတာမဟုတ်ဘူးသမာဓိဆိုတာကတခုတည်းသောအာယုံတော်မှာငြိမ်သက်တည်ကြည်ပြီးတော့သိတဲ့သဘောကိုသမာဓိခေါ်ပါတယ်အဲဒီသမာဓိကိုပွားစီဆိုတဲ့အဓိပ္ပာယ်ကတော့ထပ်ပြီးတော့ဖြစ်အောင်လုပ်ပါထပ်ပြီးတော့ဖြစ်အောင်အထုပ်ပါထပ်ပြီးတော့ဖြစ်အောင်ကြိုးစားပါဆိုတာဖြစ်ပါအဲ့တော့တစ်ချိန်တီးုံနဲ့တစ်ချိန်ငြိမ်ုံနဲ့မဖြစ်သေးပါဘူးအအဖန်ကြိုးစားလို့အမြဲတမ်းတီးနေပြီးတော့တီးနေမယ်ဟုတ်အဲ့ဒီလိုမဖြစ်အောင်ကြိုးစားပါလို့မြတ်စွာဘုရားမိန့်တော်မူတာဖြစ်ပါတယ်အဲ့ဒီလိုသမာဓိကျင့်တန်လာရင်ဘာဖြစ်လာမလဲဆိုတော့သမာဟိတောယထာဘူတံပဇာနာတိသမာဟိတောသမာဓိရှိသောပုဂ္ဂိုလ်ယထာဘူတံဟုတ်တိုင်းမှန်စွာဝါဟုတ်တရားအမှန်တရားအရှိတရားကိုပဇာနာတိပင်ချ၍သိနေ၏ပတ္တိမြင်နေ၏
Tamari Shimaleve, Wipatana, Milo Yabare, Wipatana, Kulo Yabar. Kila Tamarina Matizone Bugu, Wipatana, Piobe, Wipatana, Kube, Emetan Parami to the Bugu, take on Pivale, Emetan Shavale. Dans les neuf Sophia, il dit le Tamari, Wazija, Tamari, Pian, Josaja, Tamari, Pian, Antuja, Tamari, Shimada, Lintendo, Minjene, Wipatana, Amin, Hoshi, Amansi, the Paramata, the Vawari, Minileme, Tinileme, the neuf Sophia, Minamura, Chibare. Mimi the Ayong, on attending the Repuguna, Ayong, on 20, when Tiga Nibiro, on something. Pilane Pizone, Kajaluchin, Tamari Pime, Tamari Assassin Yen Biro, Tamarine Pizon la Chimaro, Wipatanago, Piopi, Hobelu, Piapilu, Rule Gugune, Yogi Minima Chipa. Jote Puro Kaimare, Erago, Tamari Piame Yogi Josaba. Tamari Chipira Buku de Jaro, Wipatana Lankumas or a Baijile, Kaniga Tamari, Kaniga Tamari Piam, Arturame, Josame, Suro, Kaniga Tamari Surabale, T. Every T near Boma, I only named the T Nera Tamari. Every T dinner upon Ma T done at T and the Kurem Hubene T de Asali T de Lele T de Soli. Every T the Bollywood, the Mimic Capito Yana T de Kajara or T de the Kurem of Benlin T de Asali T de Lele T de Soli. So much Nivala Tia Sao let Piame, Tia Leo let Piame, Tia Son let Pia. So Tisa Tile, Tison Gura, Salu Jora Upa Tiben. Era would Cananelo Kova and Salva Canane Donche. Every Kaniga upon my TV that would have the Madi, so the Kaniga the Madi look Kova. Every Kaniga the Marine Piso Malebe, Yogia, Wipatana, Minima Chiba. Wipatana, then Wipatana Dema, Upati Bensura, Shivare, Piete, the ball, Tide, the ball, Piete, the ball, Domu Shiva. The Kaniga the Madima Mushibenero, Wipatana, Nimbo Kayamare. Sabigale, the Lubioles, Nahi, Kaniga the Madina. Kaniga Tamarina, Wina, Wipatanan, Tamboti, Citizen to Ramai. Kaniga Tamarina, Kaniga Tamarini, Wina, Kemi Doma, Wipatana, the Natambodi, Machinai. Kaniga Tamarina, Kemi Doma, Wipatana, Machinema, Era Kaniga Tamaria, Yijiba, a Tida the Poem, Tida the Volley, Boma, Yogi. Nanate, this is a Fijiva, Tida Sali, Tida Adele, Tida Sonli, Tida Sali Guru, Pete, Tida Alele Guru, Tida Sonli Guru, Pete, Edilu, Tamadi Yamaleva, Kaniga Tamadi Sura Shiba. And the Rupatana Kujina Yogi Makaniga Tamadi Piam Jula Machibare. Kaniga Tamari Chibi the Buguri Jaro Tamari Pengaro Channel Pison Dore Hajaro, Wipatana Kura, Kaniga Tamari Chime, the Wipatana Chikan Pit. Wipatana Chikan Yabi Sura Hajaro, Yogi Peru Aturame. Oh, T Dane Pida Guru Tamari Chiba. Pina Pian Belu Amle Pelu Atomle Suro, Twelve T, Winnie T, Elutini, the Volley Bomber, Petit Capito, Yampin Chiba,
ဝင်လင်းနဲ့ထိတဲ့အခါလေးမှာအေးတဲ့သဘောလေးရှိပါတယ်ထွက်လင်းနဲ့ထိတဲ့အခါလေးမှာနှွေးတဲ့သဘောလေးရှိပါတယ်ရှေးခါတုန်းကထိတာနဲ့သိတာကသိပါလားအခုညနေကြည့်တဲ့အခါကျတော့ထွက်လင်းနဲ့ထိတဲ့ထဲမှာနှွေးတဲ့သဘောလေးရှိပါလားအေးထိနှွေးထိအေးထိနှွေးထိထိရတကူလည်းတင်မဟုတ်ဘဲနဲ့ဒီထိတဲ့သဘောလေးမှာအေးသဘောနှွေးသဘောလေးလည်းရှိပါလားညနေမြင်အောင်ကြည့်ပါတတိကိုမြဲမြဲကတ်ထားပါညာနဲ့နှိပ်ပြီးတော့ကြည့်ပါဝင်တဲ့အထက်မှာအေးသဘောထွက်တဲ့အထက်မှာနှွေးသဘောဝင်လို့ထိတဲ့အထက်မှာအေးသဘောထွက်လို့ထိတဲ့အထက်မှာနှွေးသဘောထိနေတဲ့အထက်မှာအေးတဲ့သဘောနှွေးတဲ့သဘောကိုလည်းပဲညာနဲ့မြင်အောင်ကြိုးစားကြည့်ပါအမှန်ရှိပါတယ်ပစ္စုပန်ပေါ်လာတဲ့သဘောလေးပစ္စုပန်ဝင်တဲ့အခိတ်နဲ့ထိတဲ့အထက်မှာအေးသဘောထွက်တဲ့အခိတ်နဲ့ထိတဲ့အထက်မှာနှွေးသဘောအေးတဲ့သဘောနှွေးတဲ့သဘောလေးသင်ရှားရှိနေပါတယ်အဲ့ဒါလေးကကြိုးစားကြည့်ပါမပြီးသေးအောင်ကြည့်ပါမမြင်မြင်အောင်ကြည့်ပါဒီတတ်သဘောတွေဟာတစ်ခုခုပိုင်းနဲ့မြင်လို့ရှိရင်တခြားလည်းပဲမြင်နိုင်ပါတယ်တစ်ခုပိုင်းဖို့အရေးကြီးပါတယ်အေးသဘောနှွေးသဘောအေးသဘောနှွေးသဘောလေးကိုတစ်ခါတည်းပိုင်းနဲ့မြင်အောင်ကြည့်ပါမမြင်ဘဲနဲ့တော့ဒီသဘောလေးမှမမြင်ဘဲနဲ့တော့တခြားသဘောလေးမမြင်ပါဘူးအဲဒါကြောင့်ရှိဥစွာဝင်တဲ့အခိတ်မှာထိတဲ့အထက်မှာအေးတဲ့သဘောလေးသင်ရှားပါသင်ရှားမြင်အောင်ကြည့်ပါတမာတိရှိမယ်တတိရှိမယ်တမာတိရှိမယ်မြင်နိုင်တဲ့ဉာဏ်ရှိမယ်ဆိုရင်ယောဂီမြင်ပါပါမမြင်သေးရင်မြင်အောင်ကြိုးစားရမှာဖြစ်ပါပဲဒါကအင်မတန်နဲ့တယ်တို့မမြင်နိုင်ဘူးဒီလိုမဟုတ်ပါဘူးရှိနေတဲ့သဘောလေးပဲမိမိမှာတတိမရှိလို့ရင်လည်းဖြစ်ရမယ်ဝိရိယမရှိလို့ရင်လည်းတတိနည်းနေမယ်ဉာဏ်မရှိလို့မမြင်တာလည်းဖြစ်နေတယ်သီလသမာဓိနဲ့ပြည့်စုံလာရင်ယထာဘုဒ္ဓံပဇာနာတိလို့မြတ်စွာဘုရားအမိန့်ရှိတယ်တဲ့ယထာဘုဒ္ဓံဟုတ်တယ်မှန်စွာဝါအဟုတ်ရှိနေအမှန်ရှိနေတဲ့အေးသဘောနှွေးသဘောအေးသဘောနှွေးသဘောလေးကိုတော့ယောဂီမြင်လာမှာဖြစ်ပါတယ်အဲ့ဒါလေးပဲကြိုးစားပြီးတော့ယောဂီကြည့်ပါထိနေတဲ့အထဲလေးမှာဝင်လင်းနဲ့ထိတော့အေးသဘောလေးရှိတယ်ထွက်လင်းနဲ့ထိတော့နှွေးသဘောလေးရှိတယ်ဒီတစ်ခုကိုယောဂီပိုင်းနဲ့မြင်လာရင်ရှေ့ကိုတက်ဖို့လွယ်ပါတယ်အေးသဘောနှွေးသဘောပြီးတဲ့ပုဂ္ဂိုလ်တွေကြတော့ဝင်လို့ထိတဲ့အေးသဘောထဲမှာဝင်လို့အေးသဘောနဲ့ထိတဲ့အခိတ်တန်းလေးမှာကြမ်းထန်ထိတဲ့သဘောကြမ်းတဲ့သဘောလေးထွက်လင်းနဲ့ထိလို့နှွေးတဲ့သဘောလေးမှာနူးညံ့တဲ့သဘောလေးအဲ့ဒါလိုကြမ်းတဲ့သဘောလေးနူးညံ့တဲ့သဘောလေးကြမ်းသဘောနူးသဘောထိနေတဲ့အထက်မှာကြမ်းတဲ့သဘောလေးနှုတ်တဲ့သဘောလေးကိုမြင်အောင်တစ်ဆင့်တိုးပြီးတော့ကြည့်ပါတစ်ဆင့်တိုးပြီးတော့ကြည့်ပါကြမ်းသဘောလေးလည်းရှိပါတယ်နှုတ်သဘောလေးလည်းရှိပါတယ်ပရမတ္ထသဘောဝဆိုတဲ့အင်မတန်တိမ်မြတဲ့သဘောဖြစ်ပါတယ်ကြမ်းတယ်ဆိုတာလည်းပဲအတုံးအခဲကြမ်းတဲ့သဘောမျိုးအိမ်လို့စမ်းလို့တွေ့ကြည့်တဲ့အကြမ်းမျိုးမဟုတ်ပါဘူးသဘောလေးနှက်တာဖြစ်ပါအဲဒီကျမ်းသဘောလေးမြင်အောင်ကြည့်ပါထလေးပြန်ထီတော်နူးညံ့တဲ့သဘောလေးကိုမြင်အောင်ကြည့်ပါ
အေးသဘောနွေးသဘောကိုတော့တေဇောလို့ဘုရားဟောပါတယ်ကြံသဘောနုသဘောကိုတော့ပထဝီလို့ဘုရားဟောပါတယ်အမှန်လည်းရှိနေနောက်တစ်ချက်ဝင်လို့ထိတဲ့အထဲမှာတွန်းတဲ့သဘောလေးထွက်လို့ထိတဲ့အထဲမှာကမ်းတဲ့သဘောလေးလည်းရှိပါတယ်တွန်းသဘောကမ်းသဘောလည်းမြင်အောင်ကြည့်ပါဝင်လည်းနဲ့ထိတဲ့ခိုင်နဲ့တွန်းတဲ့သဘောထွက်လည်းနဲ့ထိတဲ့ခိုင်နဲ့ကမ်းတဲ့သဘောလေးတွန်းသဘောကမ်းသဘောကိုလည်းပဲမြင်အောင်ကြည့်ပါတွန်းသဘောကမ်းသဘောကိုတော့ဝါရောလို့မြတ်စွာဘုရားဟောတော်မူပါတယ်အမှန်လေးရှိပါတယ်ဒီတတ်သဘောလေးအမှန်ရှိပါတယ်နာနဲ့မြင်အောင်ကြည့်ပါဝင်လေးနဲ့ထိတော့အေးသဘောဖြစ်တယ်သူအေးသဘောကြောင့်လည်းပဲဖွဲ့စည်းတဲ့သဘောလေးလည်းရှိပါတယ်ထွဲလေးနဲ့ထိတော့နှွေးသဘောလေးရှိပါတယ်သူနှွေးတဲ့သဘောကြောင့်ပြေပြီးတော့ကြားတယ်ယူစည်းတဲ့သဘောလေးရှိပါတယ်အမှန်တန်သိမ်မွေ့ပါတယ်ဒါကတော့ညာနဲ့မြင်ရတယ်ညာနဲ့ယူရတယ်တရားမျိုးဖြစ်ပါတယ်ဖုတ္တဘာတမထိတ်ပါဘူးအာဘောတဆိုတာအမှန်တန်သိမ်မွေ့တဲ့ဒုက္ခမယုတ်ဖြစ်ပါတယ်အဲဒီတတ်သဘောတွေဖွဲ့စည်းတဲ့သဘောလေးတွေယူစည်းတဲ့သဘောလေးတွေလည်းညာနဲ့မြင်အောင်ကြည့်ပါတစ်ခုခုပိုင်နေဖို့အရေးကြီးပါသင်ရှားတာကတော့အေးသဘောနဲ့နှွေးသဘောတွန်းသဘောနဲ့တန်သဘောအမှန်တရားသင်ရှားပါတယ်အဲဒီသင်ရှားတဲ့တတ်သဘောတစ်ခုခုကိုပိုင်နေညာနဲ့စစ်ဆက်ကြည့်လို့မြင်နေရင်တခြားတွေလည်းမြင်နေမှာဖြစ်ပါတယ်အဲဒီလိုသိနေတဲ့အထက်မှာတတ်သဘောတွေကိုခွဲပြီးတော့ညာနဲ့မမြင်အောင်ကြည့်တာကိုတော့မဟာပฏิပဌာနာတို့အရာပြောရင်ဓာတုမနတိကာရလို့ခေါ်ပါတယ်ဓာတုဆိုတာကတတ်သဘောတွေပြေအောင်ဆောင်တဲ့တတ်သဘောတွေနှွေးအောင်ဆောင်တဲ့တတ်သဘောတွေကြားအောင်ဆောင်တဲ့တတ်သဘောတွေနှုအောင်ဆောင်တဲ့တတ်သဘောတွေတောင်းအောင်ဆောင်တဲ့တတ်သဘောတွေကံအောင်ဆောင်တဲ့တတ်သဘောတွေဖွဲ့စည်းအောင်ဆောင်တဲ့တတ်သဘောတွေယူစည်းအောင်ဆောင်တဲ့တတ်သဘောတွေဒီသဘောလေးတွေညာနဲ့ခွဲကြည့်တာကိုတော့ဓာတုဆိုတာကတမ္မနတိကာရဆိုတာနှလုံးသွင်းတာအဲဒီတတ်သဘောတွေနှလုံးသွင်းတာကိုတော့ဓာတုမနတိကာရပပဓာတုမနတိကာရအပိုင်းဆိုပြီးတော့မဟာသတိပဋ္ဌာန်သုံးမှာအချင်းရှားဟောတာရှိပါတယ်အတိဣမသမိန်ကာယေပထဝီဓာတုအာဘောဓာတုသေဇောဓာတုဝါယောဓာတုတိမြတ်စွာဘုရားဟောတာရှိပါတယ်အဲဒါကြောင့်ဒီတတ်သဘောတွေခွဲပြီးတော့ရှုတဲ့အလုပ်ဟာလည်းပဲသတိပဋ္ဌာန်အလုပ်ပဲဖြစ်ပါတယ်သတိပဋ္ဌာန်အလုပ်ဖြစ်ပါတယ်အဲဒါယောဂီမမြင်သေးရင်အာမလျှော့ပါနဲ့ကြိုးစားပြီးတော့လုပ်ပါအခုယောဂီကျင့်စရာပြောထားပါပြီဖက်သဘောဝင်သဘောပေါ်မှာအာယုန်ငြိမ်အောင်မိမိတို့ရဲ့စိတ်အာယုန်ငြိမ်အောင်ထိန်းတာကိုတော့သီလအကျင့်ဖြစ်ပါတယ်ထိုသဘောဝင်သဘောပေါ်မှာအာယုန်ငြိမ်ပြီးတော့တည်တည်တာကိုတော့သမာဓိအကျင့်ဖြစ်ပါတယ်ထိုသမာဓိအစဉ်စဉ်ရင်းပြီးတော့မှယခုလိုတတ်သဘောတွေကိုခွဲတာကိုတော့ပညာအကျင့်ဖြစ်ပါတယ်အဲ့ဒါတော့မြတ်စွာဘုရားဟောတာလည်းပဲသီလသမာဓိပညာသိက္ခာသုံးပါးအကျင့်တရားဟောတာဖြစ်ပါတယ်ယခုယောဂီကျင့်နေတာလည်းပဲဒီသုံးပါးပဲဖြစ်ပါတယ်အဲ့ဒါကြောင့်မသိသေးရင်သိအောင်မမြင်သေးရင်မြင်အောင်ယောဂီကြိုးစားကြည့်ပါအဲ့လိုတတ်သဘောတွေယောဂီကွဲလာပြီဆိုလို့ရှိရင်အဲ့ဒီထိနေတဲ့အထက်မှာဒီတတ်သဘောတွေဟာယောဂီကြည့်ပါအတုံးအခဲတန်တရားအထင်အရှားအဖြစ်အမြဲတမ်းရှိနေတဲ့သဘောလားယခုထိတုံးထိခိတ်မှာပေါ်လာတဲ့သဘောလားဆိုတာယောဂီညာနဲ့ကြည့်ပါခြေအခါတုန်းကအစိမ်ခဲရှိနေတဲ့သဘောလားယခုတက်စီဝင်ထိတဲ့အခါတန်းလေးမှာပစ္စုပန်ပေါ်လာတဲ့သဘောလားညာနဲ့ကြည့်ပါ
Yakuma, a John Titan, Popo, Laret, body than its body, Pisu Bansra, Jora. Yakuma, the Polar, a Chilare. Era Pisu Bansura, Dava. Era Yakuma, the Polarity, that the body, Nani on Chiba. I teaching it at Tema, Yakulu, that the body, bounce on it, I would. That's how we are. Kanda, Talilu, Kanda, Hoba, Yamalu, Jora, Ponsu, Pa Ponsul, and that the body, Ponsu. To that the body would Pa hold the lesser of Pramata the body, Buddha the ball, Puan son at the ball, Buddha the ball, Young son at the ball, Ate the ball, Down son at the ball, Down son at the ball. New on the ball, new on the ball, two on the ball, two on the ball. Mimi the ball, Mimi sound with up. My problem is that the Romulo, Pramata the ball, Paya Hova. By the Ponsun at the body, Ponsun at Canale, Bacandale, Pramata Canachipa. Pramata Tiari, Ponsun is in Pramata Cana. Amia Bion is at Kanda, Kana, so that Jora people. Tilu Pramata the Bawadi, Ponsu Tao Nima, Kanda, Sip Pramata Kana, Sibumina Pipari, Kanda Aleva, Namusi Bare, Pinya Kanda, and Pramata Kanda. Kiba Loma Nakadana, the Zosambi, Amui, she built the Betua, Sashi did in Tosenakota, Subana, Le Kanda Vale, Taraba Kanda, Le Pinya Kanda. Nakulu, that body, Pisuba, John Dating Popo, Ladet, that body, Ponsu, Le Kanda. Tarapakana, Pramata Kanda. Wipatana, Shude Buguma, the Pramata Kanda, Mi Madale, Wipatana, Shulu Pimava. Pinya Kanda, Zigaro, the Boata Kanti, Matima Pipa. Tumuti Marana, and the Asin to Boata Kanti Mata, the Kanaji Pima Pipare, to a Begora Luren meaning by there. Wipatana, and Hugo, a 2 Adam Huba, Boku meaning and Pipare. Yakulu Pisu, that the body ponsu the Kanda Jaro, Taman Puku, Munine Mabu, Pila Tamari, Hishine, Pila Tamarina, Piso, Virama, Wipatana, Yansi, the Puku Matale, meaning the Kananu Chipare. Era don't let the Yaris, in Madame, Tamu, Nen carrot, the Yachit, Lunas of Yakuring, Alehora, Shiba, and Gambi, and took the no. So that time, Immigrant Tamun and Nen carrot, till the body, Jora Shiba. Era, we bought an alum, Taman Pugu, alum Huba, Nya look Shiba, Nya Shida Puguma, Pina Shida Puguma, meaning Valley, Nyan and Dira, Pina Sim, Penchatin in the Tiamu Shiba. Philippine in Malaya, Wipatana, Yangani, Minion, Punyan Tetanima, Evan Yogi, Josava, Gardener on a twinning, two Junde, a Ketama leve, Yakulu, Pramata, Pramata, Kanamu, Yogi, meaning of Tibar. I will Kana, Mimira Kajaro, Yogi, the same to Jiva. Very Ponsu near that Tema, Pelu to watch in it, Ponsu near the Boa Leve, Iran and Nuira Leve Materia, that the body, Chandan and Nudale Materia, that the body, Tonan and Kanale Materia, that the body, Sudan and Pirale Materia, that the body. Take that the body, Ponsu near that Kajara, Matera Bapimle, Pope Janave, Erajo. Popian is related to Tajoram, a new young bit of tinny at your one. A popular at the volley, teeny, that Kadanima, a new pony, a new tinny that will be there. How like Yolu, Piore, Popian, Piore, you ball, Core. A new thing at Tanita, a margin of Popian at the Bosora. Materia, that is a new pony, a new tinny that will call a Tibare. Every Popian at the body, Yogin Yane, Yogu Mine, Pajo Mine, Pramata Yogi Mina Tiba. I visit the pinion to a Tassaluna.
ထိနေတဲ့သဘောလေးတွေမှာရှိပါတယ်ယောဂီကြည့်ပါမြင်အောင်ကြည့်ပါအဲ့လိုဖြင်းနေစကနေဖြင်းနေအဲ့ဒီလိုအမျိုးမျိုးသဘောတရားတွေပေါ်နေတာကိုမြင်ယောဂီရုပ်ကိုမြင်တာဖြစ်ပါတယ်ဘာရုပ်လဲပရမတ္ထရုပ်သူပရမတ္ထသဘာဝရုပ်ကိုမြင်မှသာရင်ယောဂီဝိပဿနာရှုလို့ရပါရုပ်ကလည်းပဲနှမျိုးရှိပါတယ်ပညာရုပ်ရဲ့ပရမတ္ထရုပ်ပညာရုပ်ဆိုတာကလူတိုင်းသိနေလူတိုင်းမြင်နေတဲ့ရုပ်ပေါ့မိမရုပ်ယောက်ျားရုပ်တွေ့ရုပ်နွားရုပ်ခွေးရုပ်ကြောင်ရုပ်ဝဲရုပ်စသည်ဖြင့်ဒီရုပ်တွေကတော့ပညာရုပ်တွေအခုယောဂီမြင်ရမယ်ဝိပဿနာရှုတဲ့ယောဂီမြင်ရမယ်ရုပ်ကတော့ပရမတ္ထရုပ်ညာနဲ့မြင်ရတဲ့ရုပ်ပညာရုပ်ကြတော့ကံနဲ့မြင်ရတဲ့ရုပ်ကံမျက်လုံးနဲ့မြင်ရတဲ့ရုပ်ကပညာရုပ်ညာမျက်လုံးနဲ့မြင်ရတဲ့ရုပ်ကပရမတ္ထရုပ်အဲ့ဒီဖောက်ပြန်နေတဲ့သဘောလေးတွေပေါ်လာတာဖြစ်လာတာတွေယောဂီညာနဲ့မြင်အောင်ကြည့်ပါအဲ့ဒီဖောက်ပြန်တဲ့သဘောအပေါင်းအစုကိုတော့မြတ်စွာဘုရားကာယအဲ့ဒီဖောက်ပြန်နေတဲ့သဘောအပေါင်းအစုအပေါ်မှာတတိကထားတာကိုတော့တတိပဋ္ဌာန်အဲ့ဒီဖောက်ပြန်တဲ့သဘောလေးအပေါ်မှာယောဂီတတိကိုမြင်မြင်ကပ်နေရင်ဒါကာယတတိပဋ္ဌာန်ဖြစ်နေပါတယ်ကာယတတိပဋ္ဌာန်ကိုပွားနေတာဖြစ်ပါတယ်အဲ့ဒီထီတုံးထိခိုက်လေးတွေမှာပေါ်လာတဲ့ဖောက်ပြန်တဲ့သဘောလေးပေါ်မှာတတိကထားတာကတတိပဋ္ဌာန်ဖြစ်ပါတယ်သူပေါ်လာတဲ့သဘောလေးပေါ်လာပြီးတဲ့နောက်ပျောက်သွားတဲ့သဘောလေးခေအသားဖြင့်စီနေတဲ့သဘောလေးတစ်မျိုးတစ်ပုံပြောင်းသွားတဲ့သဘောလေးကိုယောဂီမြင်ရင်အနုပဒနာဖြစ်ပါတယ်အဲ့ဒီဖုတ်ကြတဲ့သဘောလေးတွေရဲ့ဖြစ်တာကိုမြင်ရမယ်ပြတ်တာကိုမြင်ရမယ်အမှန်အဖြစ်နဲ့ဖြစ်လာတဲ့သဘောလေးတွေကိုယောဂီညာနဲ့ကြည့်ပါအဲ့ဒီပေါ်လာတဲ့ပြစ္ဆုတ်ပံပေါ်လာတဲ့သဘောလေးကိုယောဂီညာနဲ့မြင်ပေါ်လာပြီးတဲ့နောက်ခဏချင်းပြက်သွားတော့လေယောဂီမြင်ရလိမ့်မယ်ဖြစ်လာတာကိုတော့ဖြစ်လာတာသင်္ချာမြင်ရတာကိုတော့ဥပ္ပါရောပညာတိဖြစ်တဲ့သဘောလေးသင်ရှားပါလေပြက်တဲ့သဘောကိုယောဂီညာမှာသင်ရှားရင်တော့ဝေယောပညာတိဖြစ်တဲ့သဘောလေးသင်ရှားပါလေအဲဒီဖြစ်သဘောပြက်သဘောလေးကိုဒီကာယအပေါင်းကိုမြင်တာတော့ရုပ်ကိုမြင်တာဖြစ်သဘောပြက်သဘောလေးကိုမြင်တာကတော့ထိုရုပ်ရဲ့လက္ခဏာကိုယောဂီမြင်တာအဲဒီရုပ်တရားတွေဖြစ်သဘောပြက်သဘောကိုအဖန်ရှုပွားနေတာကိုတော့အနုပဒနာဒီရုပ်အပေါင်းတွေအပေါ်မှာတတိကထာတာကကာယတတိပဋ္ဌာန်ထိုရုပ်အပေါင်းတွေဖြစ်သဘောပြက်သဘောအဖန်ဆင်ခြင်ပြီးတော့ရှုပွားနေတာကအနုပဒနာဆိုတော့ကာယတတိပဋ္ဌာန်ကာယ ानु ပဒနာအလုပ်ကိုယောဂီအထုတ်နေတာဖြစ်ပါတယ်ဒီလိုနဲ့လည်းပဲဒီရုပ်တရားတွေရဲ့ဖြစ်သဘောပြက်သဘောကိုအမှန်တည်းမြင်တာဒါဝိပဿနာအမြင်ဖြစ်ပါတယ်အဲဒါကြောင့်ယောဂီအနေနဲ့အတိတ်ကကာယ ानु ပဒနာအထုတ်မှုတဲ့ပုဂ္ဂိုလ်ဖြစ်လို့ရှိရင်အခုလိုဖြစ်ပေါ်လာပြီးတော့ပျောက်သွားနေတဲ့ကာယတတိပဋ္ဌာန်ကိုပင်လင်ပွားများပြီးတော့အတ္တိကာယောတိဝပဏ္ဏတတတိပိစုပတိတာဟောတိကာယောရုပ်ဥပမိတာရင်အတ္တိရှိဣတိဤဆိုအတ္တထုယောဂီပုဂ္ဂိုလ်အားတတိပိစုပတိတာညာအားရှိရှုထင်လာတယ်ရှေးခါတုန်းကတော့ငါရှိတယ်သူရှိတယ်ယောက်ျားရှိတယ်မိန်းမရှိတယ်သားရှိတယ်သမီးရှိတယ်စသည်ဖြင့်ထင်နေတာယခုတော့ပိစုပံပေါ်လာတဲ့ကတ်သဘောတွေကဖောက်ပြန်တဲ့သဘောလေးတွေဖောက်ပြန်တဲ့သဘောမျှတာလည်းရှိပါလားဒီနာပြီးဝါကထိနေတဲ့သဘောလေးပေါ်မှာတတိကပ်ပြီးတော့ယောဂီရှုမှတ်လို့မြင်နေရင်သိနေရင်ဟိုခန္ဓာကိုယ်ရဲ့အောက်ပိုင်းမှာထိန်လို့ထိနေတယ်အဲ့ဒီထိတဲ့အထက်မှာထိနေတဲ့အထက်မှာလည်းတတိကပ်ပြီးတော့ရှုမှတ်ကြည့်တော့ဘာတွေရှိနေလဲဓာတ်သဘောတွေပဲပေါင်းစုနေတဲ့သဘောလေးတွေခန္ဓာသူပေါင်းစုတဲ့အထက်မှာပုတ်ပြန်နေတဲ့သဘောလေးတွေရုပ်သူရုပ်သဘောရဲ့ပေါ်လာတဲ့သဘောလေးတွေဖြစ်တာပျောက်သွားတဲ့သဘောလေးတွေပြတ်တာခန္ဓာကိုယ်ဘယ်နေရာပဲကြည့်
ခေါင်းကအစရှိအဆုံးရှိအစခေါင်းအဆုံးတစ်ခုလုံးကြည့်လိုက်တိုင်းဒီတတ်သဘောတွေပေါင်းစုထားရဲ့သူပေါင်းစုနေတဲ့အထက်မှာမတည့်တဲ့သတ္တိကြောင့်ဖောက်ပြန်နေတာရဲ့သူဖောက်ပြန်တဲ့သဘောတွေပေါ်ပြီးတော့ပျောက်နေတာရဲ့ဒါတွေမယောဂီတွေ့နိုင်ပါမိမိတို့ဉာဏ်ရှိရင်ရှိတယ်လို့မြင်မယ်သမာဓိရှိရင်ရှိတယ်လို့သမာဓိကောင်းရင်ကောင်းတယ်လို့မိမိတို့ဉာဏ်ထက်တယ်လို့ယောဂီမြင်နေမှာဖြစ်ပါတယ်မမြင်နိုင်သေးရင်မြင်အောင်ကြိုးစားမှာဖြစ်ပါတယ်ဒီလိုမြင်မှတ်တယ်ရင်ဝိပဿနာအမြင်ဖြစ်ပါတယ်အဲဒါကြောင့်မိမိတို့အထုံးနေတဲ့အလုပ်ဒီသီလအလုပ်လားသမာဓိအလုပ်လားဝိပဿနာပညာအလုပ်ဟုတ်မဟုတ်ဆိုတာကိုလည်းပဲစိစစ်ဖို့လိုအပ်ပါတယ်ဝိပဿနာပညာကိုရမှတလည်းဝိပဿနာမဲ့ကိုရမယ်ဝိပဿနာမဲ့ရမှတလည်းလောကုတ္တရာမဲ့ရမှာဖြစ်ပါတယ်အဲဒါကအင်မတန်အရေးကြီးပါတယ်အဲဒါကြောင့်အားထုတ်ကြပါတယ်ကိုယ်ရလုပ်တဲ့အလုပ်ဒီသီလအလုပ်လားသမာဓိအလုပ်လားပညာအလုပ်လားဆိုတာခွဲခြားသိဖို့အရေးကြီးပါတယ်ယောဂီညာနဲ့ဒီကိုလုံးကိုဘယ်နေရာပဲကြည့်လိုက်တစ်ဖြစ်မြင်တွေ့ရတစ်စလို့တစ်ဖြစ်နေအဲ့လိုမျိုးပေါ်လာတဲ့ရုပ်သဘောအပေါ်မှာရုပ်အပေါင်းမှာတတိကရင်တော့ကာယတတိပဋ္ဌာန်ကာယ ानु ပါဒနာကာတတိပဋ္ဌာန်ဖြစ်မယ်ထိုမှတစ်ဆင့်ပေါ်လာတဲ့ပုတ်ပြန်တဲ့သဘောအကြောင်းပြုပြီးတော့မှမနောအကြည့်မီးပြီးတော့ခံစားနေရတဲ့သဘောလေးတွေရှိပါတယ်ပုတ်ပြန်တာကတခြားခံစားတာကတခြားပုတ်ပြန်တာကအကြောင်းခံစားတာကအကျိုးပုတ်ပြန်တာအကြောင်းပြုပြီးတော့မှတန်တနာပုတ်ပြန်တော့တန်တနာခံရတယ်တန်တနာခံစားရတယ်နုညံ့ညံ့ပုတ်ပြန်တော့နုညံ့ညံ့ခံရတယ်နုညံ့ညံ့ခံစားရတယ်သဘောရှိပါတယ်ဒီနေ့ရင်ချင်းအလယ်မှာမနောအကြည့်ဟတ္တယဝတ္ထုမနောအကြည့်မှာမှီးပြီးတော့ခံစားနေတဲ့သဘောလေးရှိပါတယ်ယောဂီတစ်ဆင့်တက်ပြီးတော့ကာယ ानु ပါဒနာကနေပြီးတော့ခံစားနေတဲ့သဘောကိုတော့ဝေဒနာခေါ်ပါတယ်နာမ်တရားပါရုပ်နဲ့တခြားစီပါရုပ်ကတခြားနာမ်ကတခြားသာပေကလည်းနာမရူပပရိစေတနာမ်ကိုပိန်ချသိရမယ်ရုပ်ကိုပိန်ချသိရမယ်ဆိုတဲ့အတိုင်းနာမ်ကိုနာမ်ရလို့သိရုပ်ကိုရုပ်ရလို့သိမှအမှန်သိပါရုပ်နဲ့နာမ်မရောဘူးအကြောင်းနဲ့အကျိုးမရောဘူးအရေးကြီးပါအဲဒီလိုဖောက်ပြန်တဲ့သဘောပေါ်မှာယောဂီဟာခံစားနေတဲ့ဝေဒနာအပေါ်မှာယောဂီတတိနဲ့တတ်နိုင်ရင်အဲ့ဒီဝေဒနာကိုမြင်တဲ့ဝေဒနာအပေါ်မှာတတိကတ်ထားနိုင်မယ်ဆိုရင်ဒါဝေဒနာတတိပဋ္ဌာန်ဖြစ်ပါတယ်ဝေဒနာဆိုတာကခံစားတဲ့သဘောနာမ်တရားအဲ့ဒီခံစားတဲ့အပေါ်သဘောအပေါ်မှာတတိကတ်ထားတာကတတိပဋ္ဌာန်ထိုဝေဒနာရဲ့ဖြစ်လာတဲ့သဘောပြတ်သွားတဲ့သဘောပေါ်လာတဲ့သဘောပျောက်သွားတဲ့သဘောအပေါ်မှာအဖောင်းမဆင်းရဲတာတော့အနုပဒနာဝေဒနာနုပဒနာဝေဒနာတတိပဋ္ဌာန်ကိုလည်းပဲယောဂီရှုပွားလို့ရပါအဲဒီလိုဝေဒနာကိုမြင်မှသာလျှင်ဝေဒနာရဲ့ဖြစ်တာမြင်မယ်ဝေဒနာရဲ့ပြတ်တာမြင်မယ်ဝေဒနာအပေါ်မှာတတိကပ်နိုင်မယ်အဲဒီလိုဝေဒနာကိုတတိကပ်ပြီးတော့မိမိဉာဏ်ဖြင့်ဝေဒနာရဲ့ဖြစ်တာကိုမြင်အောင်ဝေဒနာရဲ့ဖြစ်တာကိုမြင်အောင်ရှုပွားအထုတာကိုတော့ဝေဒနာတတိပဋ္ဌာန်ဝေဒနာနုပဒနာကိုယောဂီအထုတာဖြစ်ပါတယ်အဲဒါလိုအတိတ်ကဝေဒနာနုပဒနာအထုတဲ့ပုဂ္ဂိုလ်တွေမှာယခုလိုဝေဒနာကိုလည်းပဲသီလသမာဓိအခြေခံပြီးတော့ဝေဒနာရဲ့ဖြစ်တာပြစ်တာကိုမြင်အောင်ရှုနိုင်မယ်ဆိုရင်လည်းဒါဝေဒနာနုပဒနာဖြစ်နိုင်ပါတယ်ဒါဝေဒနာနုပဒနာအထုနည်းပဲဖြစ်ပါတယ်ဒီကိုလုံးမှကြည့်လိုက်ဒီကိုပြောသလိုပဲတစ်စစ်တစ်ပြင်းချင်းတရွရွတစ်ဆလူတမမအမျိုးဖုတ်ပြန်နေတဲ့သဘောလေးတွေပေါ်လာတဲ့သဘောလေးတွေကိုမနှောအကြည့်မီးပြီးတော့သိနေတဲ့သဘောလေးရှိပါတယ်ယောဂီကြည့်ပါသိတဲ့သဘောလေးရှိပါတယ်သိတာကတခြားဖုတ်ပြန်တာကတခြားသိတဲ့သဘောလေးဖုတ်ပြန်တဲ့သဘောအကြောင်းပြုပြီးတော့ပေါ်နေတဲ့သိတဲ့သဘောလေးရှိပါတယ်အဲဒီသိနေတဲ့သဘောကိုတော့စာလို့စိတ်ခေါ်ပါတယ်စိတ်လို့သိနေတတ်ပါ
Every state bomber, 3 kata, or 3 baton. Every city near the volley up, the TV. A jump to the poke down at the wall, it's there. To a young pillar that see there the wall ever. The tip is a tip in it. I will. Yanchin don't that I would a new button. See that the wall would say to say good to dinner cut out the river town. To say a chitter from a don't that a new button. Say that the river town, say that new button as silver. Era Yogi the boy, say that new button is Suluya. The Shuan Imran Common, or TV needed warrior, the TV, the chitter, the better generated warrior, see that the warrior will have a 30 Kashuma Viro. Yogi Atonima, Era Satan Nubadana Tibas. Every theatre Tema, Sabi, Lunan, Pure Messoyan Sabiga Tara, Gama, Satan, Tara, Satan, Nipizanati. Witara Gawan Sitan, Witara Sitan, Nipasanati. Tadotan Sitan, Tadotan Sitan, Nipasanati. Witatotan Sitan, Witatotan Sitan, Nipasanati. Tamohan Sitan, Tamohan Sitan, Nipasanati. Witamohan Sitan, Witamohan Sitan, Nipasanati. Sashi did in a sort of Sitan Ubana Hobart. Taragawan Sitan, Tarakan Sitan, Nipasanati, so Shikadoma Yogu, Tipola, Pokan, the Bow, Mountain Munine, Chima, Pari Nile, Pramata Yogu Munine, Kajaro, Pinya Yogu Nine, Mima Jayu Sadi, Tayu to me, you did Nino, Tubuku, Sima Pachit, Tubuku, Pitama Parisinile, Yagane to go Chipe, oh, Natabe, Namiabe, Nasina, Nusabi. Everything I did in Nine Kajaro. Summit Yagane the Quachita Sea, Chin level, Paragawa Yagane the Quachita Sigu level, Tarakan Sidani Yagane the Quachita Sigu Yipazana di Tiame, Suro Tinyago ni and Yagane the Quachita Sichimave. Yakulu Tinya Simbio Pramata the Wachit, Pope Janet the Wall, Kanzare the Wall, a mountain and with Daragasi Tinimave. Every without a chita camale, without a chinevara, Elu singing in a seat and Nubana Shiba. Tadota Sitan, Tadota Sitan Zanati, Tinya Yogu Nino, Matere Puku, the Tinya Yogu Nine Kama, say Teta Matemata, Tibaleme, Eda Pasile. Tadota Sitan, Tadota Sitan Zanati, Togan to Patit, Tipasi, Tipare, Eda Letiane. Yakulo, Yapian and the other Chinese at home in Akajaro. We got Dotawa, Tota Sisiam Shiu. Pramata Yugumina, Pramatana Mina Solution, Tota Sisiam Shiu, to a city Sida. Oh, Erajano, we got Dotawa Sitan, we got Dotan Sitan, Zanati, or Tota Genesis, Chinevala, Edlu Shu in ever, Sitan Nubadan Shiva. Tamo Hawasidan, Tamo Sidan, Nipsanati, Mohan to Pachite, Mohazur, Amandia Upulona. Amansida Yudabawa, Nandabawa, Yudavan, Nandabo, Amansida, to Yudavan, Nandabo, Amansida, Matini, Manina, Kajaro. Time, every theatre time, Amansida, Mativan, and Masida, Twatido. Pase Chimle, Mohasi Chite, Mohasi Chite. Every Mohazi Chita Kamaleva or Mohazi Chinivala, every Shujian level, the Sidan Lubatana. Nekulu Pogani at the war, the Mark Kanzani at the war, Pramata the war, Mande Minute Kajaro, without Mohawa Sidan, without Moha Sidan in Pizanati, Moha Kennedy Chinere, every Shujian level, Sidan Lubatana Chuba. Nila Yogida Atuja Yogi Maleve Una de Duka Vipita Tandra was a Malota Lulu Atuja Bubu Chito Tandra Woma Julia Jujan Loya Lojan Lango Monchete Tributa Jet Megan Sola Tributa Dema Pava to Messija Balito Male Pava Every Tributa Jim Merkin Jim Yago Yogi do Ama Day Choose Pamia Vido Atoni Jara Chibare, Erajan Yurun Tijine,
Alam Josa Ponya Atu Domini Javasi. Tena Yile Tito Babi.